ချစ်လာစာတော်ညီကိုမောင်နှမအပေါင်းတို့ဒီကနေ့ဖေဖော်ဝါရီ29ရက်နေ့မှာကျွန်တော်တို့ရှမတေဦးချန်းအခန်းကြီးခွန်အခန်းငယ်ခွန်ကနေပြီးတော့မှတောင်းနေရလိမ့်မည်ရှာလင်တွေ့လိမ့်မည်ခောက်နေပွင့်လိမ့်မည်ဟူသောကြံချက်ကိုဖတ်ကြားနာယူခဲ့ရတာဖြစ်ပါတယ်ကျွန်တော်တို့ခရစ်ယာန်ဘဝအသက်တာမှာကျွန်တော်တို့တွေဖျားရှင်ထံကနေဘာတွေတောင်းလျှောက်နေတယ်လဲဘာတွေကိုကျွန်တော်တို့တွေရှာဖွေနေတယ်လဲပြန
ာရှင်ထံကိုဆုတောင်းလျှောက်ခြင်းကျမ်းပိုက်ကလေးကိုကျွန်တော်တို့တို့ဒီဖတ်ရှုကြပါတယ်။အက်စတာကမိဖုရားကြီးတစ်ပါးဖြစ်ပြီးတော့မှဂျူးလူမျိုးဖြစ်ပါတယ်။သူ့ရဲ့ဂျူးလူမျိုးတွေအသက်ခံရတော့မဲ့အသက်ဘေးကနေကာကွယ်နိုင်ဖို့အတွက်ဖုရားရှင်ထံမှာဥစွာပထမဆုတောင်းခဲ့ပါတယ်။သူ့ရဲ့ဆုတောင်းချက်ကကျွန်တော်တို့ကိုဘယ်လိုမျိုးခွန်အားပေးလဲဆိုရင်ဖုရားရှင်ထံကိုသူတောင်းလျှောက်တဲ့အချိန်မှာကိုယ်တော်ရှင်သာလျှင်အရာရာကိုတတ်နိုင်ပါတယ်။ကျွန်တော်တို့အရှင်သခင်ကျွန်တို့ရဲ့ဘုရင်ကိုတော်ရှင်သာလျှင်ဖျားရှင်ဖြစ်တော်မူပါတယ်။ကိုတော်မှလွဲပြီးတော့မှဘသူကိုမှအားကိုးစရာမရှိပါဆိုပြီးတော့မှအက်စတာဝတ္ထုအခန်းကြီး၄အခန်းငယ်73မှာဒီကနေ့တွေ့ရှိခဲ့ရတာဖြစ်ပါတယ်။ကျွန်တော်မိမိဘဝတက်တာမှာနေ့စဉ်စုတွေတောင်းလျှောက်နေကြပါတယ်။ဘာတွေကိုတောင်းလျှောက်နေပါသလဲ။မိမိကိုယ်ကိုပြန်လည်ပြီးတော့မှစမ်းသစ်ကြည့်အောင်ဒီတောင်းလျှောက်ချက်တွေဒီမိမိဘဝအတွက်လောကီစည်းစိမ်ခံစားဖို့တသက်ပဲတောင်းလျှောက်နေသလားမိမိဘဝအတွက်ကဲတင်ခြင်းသူတစ်ပါးအတွက်ကဲတင်ခြင်းဘာဒီကိုရောကျွန်တို့တို့တောင်းလျှောက်နေပြီလေဘာဒီကိုရောကျွန်တို့တို့လှုပ်ဆောင်နေပြီလေအက်စတာရဲ့ဘဝမှာဆုတောင်းခြင်းနဲ့ဆောင်ရွက်ခြင်းပြုမှုလှုပ်ဆောင်ခြင်းအလုပ်ကိုတွဲပြီးတော့မှလှုပ်ဆောင်ခဲ့ပါတယ်သူ့ရဲ့ဆုတောင်းချက်ကိုဖျားရှင်နားညောင်းပြီးတဲ့အခါမှာသူ့ရဲ့ဂျူးလူမျိုးတွေအသက်ဘေးအန္တရာယ်ကနေကင်းလွတ်ခဲ့ပါတယ်။သူ့ရဲ့ဘဝတက်တာမှာမိမိရဲ့အသက်ချမ်းသာရခြင်းကဲတင်ခြင်းအတွက်ကိုအခြားသောမိမိနဲ့နီးစပ်သောသူတွေရဲ့ချမ်းသာရရှိခြင်းကဲတင်ခြင်းအတွက်ပါတောင်းလျှောက်နိုင်ခဲ့ပါတယ်။ကျွန်တော်တို့ဘဝတက်တာမှာလည်းအတ္တဟိတနဲ့ပရဟိတဆိုတဲ့နှစ်မျိုးကိုရှင်တွဲပြီးတော့မှလက်ခံကျင့်သုံးဖို့လိုပါတယ်။အတ္တဟိတဆိုတာမိမိအတွက်အကျိုးပရာဟိတဆိုတာသူတို့ဘာအတွက်အကျိုးနှစ်ခုစလုံးကိုရှင်တွဲပြီးတော့မှကျွန်တို့ဘဝတက်တာမှာဆောင်ယူသွားမယ်ဆိုရင်ကျွန်တို့ဒီမိမိအတွက်ကဲတင်ခြင်းကိုရှာဖွေနေတယ်လို့မိမိနဲ့နီးစပ်သောသူတွေအတွက်လည်းကဲတင်ခြင်းကိုရှာဖွေပေးနိုင်သောပုံကူများဖြစ်ပါတယ်။အဲဒါကြောင့်ဒီကနေ့ဖတ်ရှုနိုင်သွားတဲ့ရှမာတေဦးချမ်းမှာဖတ်ရှုခဲ့ရတဲ့တောင်းတင်ရလိမ့်မည်ရှာလင်တွေ့လိမ့်မည်ခောက်လင်ပွင့်လိမ့်မည်ဟုသောချမ်းချက်ကိုစိတ်နှလုံးသားထဲမှာမှတ်ယူပြီးတဲ့အခါမှာဖျားရှင်ထံမှာမှန်ကန်စွာနဲ့တောင်းလျှောက်နိုင်အောင်ကျွန်တော်တို့စဉ်းစားဆင်ခြင်သွားကြရအောင်သူတော်ဘာအတွက်ကိုလည်းကဲတင်ခြင်းအတွက်တောင်းလျှောက်ပေးနိုင်သောပုံကိုယ်ဒီဖြစ်နိုင်အောင်ကြိုးစားသွားကြပါစို့